အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ဒီကနေ့မေလ17ရက်နေ့မှာမွေးနေ့မွေးရထထူကြတဲ့မွေးနေ့လေးကိုဖြတ်သန်းနေရတဲ့ဆိုတဲ့မေမြမောရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရေတုံဆောင်မင်းသမီးလေးမင်းမြတ်မူကတော့ MRD ဘိုးရဲ့တုံဆောင်တရားအဖြစ်အမှုပညာလောကတွေကိုဝင်ရောက်လာခဲ့ပြီးအခြေတင်ငယ်သားစီစဉ်3မှာစတင်တုံဆောင်ခဲ့တာပဲဖြစ်ပါတယ်။မင်းမြတ်မူဟာပန်းနူသွေးအရေးပကံမျိုးသူရွာလဲတဲ့ဖူစာစားလက်ဇလံတွေမှာတုံဆောင်ခဲ့ပြီးရုပ်ရှင်စကားကြီးတွေမှာလည်းပါဝင်တုံဆောင်ထားတာကိုတွေ့ရပါတယ်ခင်ဗျာ။ဒီကနေ့မေလ17ရက်နေ့ကတော့မင်းမြတ်မိုးရဲ့မွေးနေ့လေးပဲဖြစ်ပါတယ်မင်းမြတ်မိုးကဒီကနေ့ကြာရောက်တဲ့သူ့မရဲ့မွေးနေ့လေးဟာမွေးနေ့မိုးရဲ့ထထူကြကြောင်းကိုမေလ17ရက်နေ့မွေးနေ့မိုးရဲ့ထထူကြတဲ့ဒီနေ့မွေးနေ့လေးဆိုပြီးသူ့မရဲ့မွေးနေ့အမတ်တရားပုံရိပ်လေးတွေကိုချပြလာခဲ့တာပေါ့ခင်ဗျာမင်းမြတ်မိုးကဒီကနေ့မှာသူ့မရဲ့အသက်28နှစ်ပြည့်မွေးနေ့ကိုဖြတ်သန်းနေတာပဲဖြစ်ပါတယ်နော်ပရိသတ်ကြီးလည်းဒီကနေ့မွေးနေ့ရှင်မင်းမြတ်မိုးအတွက်အမတ်တရားမွေးနေ့ဆုတောင်းစကားလေးတွေပြောပြခဲ့ကြပါဦးခင်ဗျာ